ตายเสียเดียวว่ะညီမလဝိဟိုညီမတိုင်းเสียเดียวဖြစ်ပါတယ်အာဖေနဲ့ပတ်သက်ပြီးတော့ဒီတက်တာဖြတ်တာပုတ်တာခတ်တာကိုဝါသနာပါလာပါတယ်ဒီလဝိဟိုအာကိုကလည်းလဝိတမတရားဖြစ်တော့ကိုနဲ့ပတ်သက်ပြီးတော့ဒီလဝိတက်တယ်ရောက်လာပါဖေကဒီကြောင်းကပြန်လာဖေက ညနေ9နာရီလောက်ဆိုတာနဲ့ဖေကဒီတိုင်းပညာကိုဖေကသင်ပေးနေကြလေအဲညီကိုမောင်နှမရှောက်ရောက်ရှိပါတယ်အဲကျွန်တော်တရားလဲလဝိတ္တမတရားမဟုတ်ပါဘူးကျွန်တော်တဲ့အရင်ထိုးတာအကိုတယောက်ရှိတယ်အကိုနဲ့ပတ်သက်ပြီးတော့ကျွန်တော်ထိုးတယ်ကျွန်တော်ကသူပြီးတော့ကျွန်တော်တဲ့အောက်မှာညီနှစ်ယောက်လဲဟိုးထိုးနေပါတယ်အကိုကတော့နေသူပြီးပါကျွန်တော်ထိုးနိုင်ကျွန်တော်အောက်ကသွေးတက် သူ့ရဲ့အောက်မှာတော့မမောင်တယောက်ရှိပါတယ်။ចောင်းတက်။អនេះကိုနေរុយាយិនសោះပါတယ်។ကျွန်တော်ငငယ်ဦးမှာတော့ TV ဆိုတာမရှိသေးဘူးလေ។အိမ်တိုင်းအိမ်တိုင်းမှာ TV ဆိုတာမရှိဘူး။ဟိုစိန်လောက်နေမှာ TV တလုံးလောက်ရှိတာ။ဒီလဝိတီလုံးနဲ့ကြားရင်မနေနိုင်ဘူး။အဲတငယ်ချင်းအဲ့မှာတငယ်ချင်းတယောက်တငယ်ချင်းနဲ့ဖြစ်ထားရင်လည်းအတငယ်ချင်းကြီးလည်းဝင်တက်ပြီးတော့လဝိတီလုံးနဲ့ကြားရင်တက်ကြည့်ပါလား။မနေနိုင်ဘူးလဝိတီလုံးနဲ့ကြား။ ကျွန်တော်ငယ်ကအားကြတာတယောက်ရှိပါတယ်ကိုတွေးမချောင်ဟိုသဘောကျပါတယ်သူထိုးတာဟိုသဘောကျပါအဲအခုဆိုရင်တော့သူ့ဘွဲရတော့ပြင်မှာမကြည့်ရဘူးဒီ Facebook ပေါ်မှာတော့သူ့ဘွဲတွေ့ရင်လိုက်ချပြီးတော့ကြည့်ပါတယ်တွေးမချောင်ဘူးကိုတွေးမချောင်ဘွဲအကြိုက်ဆုံးမှာတော့ကိုတတိယောင်နဲ့ထိုးတာတော့အကြိုက်ဆုံးမှာကျွန်တော်ဒီလဝိလောကတော့စားရောက်လာတာကလကတော့ဖြူအောင်ပြည့်တဲ့ ကျွန်တော်ရဲ့လက်ဦးစရာတော့ဆရာအောင်မဲမောင်ပါ။ဆရာအောင်မဲမောင်ကြီးမှာဒီကဲဦးမှာထိုးခဲ့အောင်မှာဆိုရင်တော်တော်အတန်းတော့ရတယ်ပါပဲ။အမှဝဲ20-30လောက်တော့ထိုးခဲ့ပါတယ်ဖြောင်းပြီးတမန်ဒီဦးမှာတော့။အော်ကျွန်တော်တယောက်တည်းမဟုတ်ပါဘူးအကလက်တမန်ကြီးပဲ။ကျွန်အကလက်ကိုအရင်ရောက်တာတော့ကိုနေရီဝီရအရင်ဆုံးရောက်တာပါ။အဲ့ဒါနေပတ်သက်ပြီးတော့ကျွန်တော်လဝိဝသနာပါတော့အကူကအောက်ဆွဲဖို့လ
lau yau gua le. Sia sodeli si bo. Sia sodeli ma bijini da tong ni lau ro si ba. Ai no sar hura ro lau mui mi zari daung ma sar hura le. Ama tu ma ti ja ba le. Tong ji bo le. Tong ji bo suji ya ya la shitao ja ba le. Shitao ya la.Ambil ngarau biar tahu nong gutung. Awma di ambil bila tu bumbu ma dan ima naya tahu ni alah bayar lagi. Di naya tahu ni aku wa setahu ya tu menyebut nak bo. Nau lawi dah tua tu. Ambil ngarau biar tahu nong ini zau gula. Satu dia buat mami lah tu. Ada syarikat lah tu sih. Alah tu mami. Jono di lawi loga tu zau nara.Saya rasa buat hula ni sama, tapi no memang ya tu buat buat lo bawi ni hula, no, air buat mana, maya tu mana, tapi no mui ni jadi mana, tak mui hula. Oh, awak mah kubawi ni hula tu, kubawi ya gula, oh, nyai, kudu macam lu, usang kau mana lu nanti cuci lah tu, nenek le, si ni si na bo, nampak sura gu mui ni jadi mana hula tu.哦，不比较谁配谁不配阿妹过些的，哦，小妹哎，你们别嘛，那就刚从土瓦吧嘞，哎，不包邮，咱们阿婆弟弟呢土给吧嘞，啊，哎，我嘛阿路土给了，阿他妈搞乌嘞，他比较纠杂吧嘛，哦，哥哥不会那么用过，过来明年留阿路土给了，直接嘛搞他纠杂嘛路，哥哥容易些吧，容易些，好吧。Jenolnya ada juga lo, kesidak mien kena bu ayah tu malu. Jenol mian tu buai bau, mian tu buai naik naro di. Jenol mien sidak kesidak ni mian tu kena naik buat. Jenolnya anda juga lo, alu ku alu kau na tuh yang tuh dah bu. Tu fai ku fai tu mai ku mai tu alu alu tu tu bi ku bi tu buat boja bu, bu ayah bu. Buai buai ada je malu di buai kejurusan ni tu.Buat wira siapa di buat hura lepas ni nabe, bida tu sa
ซาจะตอกจาบ่อะหลุเวนี่จาบ่ซีบวายก็တော့อูเลไม่ရှိติบ่อกูอาจาราတော့อูกานะบ่อูโกดุดุโกโกตบอจาบ่ละอายาบ่อะหลุเลตัวใส่เอ้ดิใส่เอ้อู้น้องเนี่ยโหซิมมาต้งชาบ่อูบ่ละอูยอบ่รู้เหมียวอ๋อตัวน่ะ2018 2019ဆက်ရှိမှာ2019စက်ခုမှာအဲရကမောဇာအောင်လံကပတ်ရခဲ့ပါတယ်2019မှာရှူကပတ်ရခဲ့ပါတယ်ဘိုင်ဒီရှူကပတ်ရခဲ့ပါတယ်2019ရှူကပတ်မှာ62ကီလိုမှာရခဲ့ပါတယ်2019ရှူကပတ်မှာတွေ့တင်မောင်နဲ့အမှတ်နဲ့နိုင်ခဲ့ပါတွေ့တင်မောင်ကိုကြိုက်နှစ်သက်ဆုံးရှူကပတ်ရခဲ့တာ2019ဘိုင်ဒီရှူကပတ်ကိုနှစ်သက်ဆုံးကြိုက်ဆုံးပါတယ် ကစားသမားတော့အမြဲတမ်းကြီးနိုင်နေဘူးလည်းမဟုတ်လေအမြဲတမ်းလေးရှုံးနေမှာပေါ့အဲကိုအမြဲတမ်းနိုင်နေလဲကိုဘဝင်မြင်းလို့လည်းမရဘူးအဲရှုံးနေရင်လည်းအမြဲတမ်းရှုံးမှာငါရှုံးနေဆိုပြီးတော့စိတ်တက်ကြဘူးလေစိတ်တက်မကြပါနဲ့ကျွန်တော်ဒီဘာဒီရှူကပဲပွဲပြီးတော့ဂျပန်မှာတပွဲရှုံးတယ်တပွဲမှာရှုံးပြီးတော့တောက်ကူမှာဆုံးမနိုင်တဲ့ရှုံးပါတယ်အဲအဲ့လိုရှုံးနေစိတ်တက်မကြဘူး ကိုဘာအားနည်းရရှိလဲဆိုတော့ကိုကိုကိုပြင်ဆင်ထားပါတယ်ကိုမှာဘာအားနည်းရရှိလဲဆိုတော့ကိုကိုကိုပြင်ဆင်ထားပါတယ်ကိုမှာဘာအားနည်းရရှိလဲဆိုတော့ကျွန်တော်က fighter ကို 2 fight ကို fight ကိုကြိုက်ပါတယ်ကိုအားရပါတယ်သူပြီးကိုပြီးပို့သဘောကျပါတယ်ဘာဖြစ်လို့ကောင်းတဲ့သမားရကြတော့ကို live fight ရတော့ဆိုတော့တိတ်ရတော့အဆင်မပြေဘူး 2 fight ကို fight ကိုသဘောကျပါ အဲ့လိုပြေးတာလို့ကောင်းတဲ့သမားရုပ်ကိုထိုးရတာစိတ်ဟိုပါဖြူပေါ့အာထက်မတန်ဖိုက်တာကိုပြီးအာသက်ပါတယ်အော်ကိုကိုထင်ပါတယ်ဒါမှမဘာဖြစ်လို့ဆိုတော့ပြီးခဲ့ပွဲမှာရှုံးတာဆိုတော့ထိုးရမှာတောင်းမှာဆိုတော့အကောင်းဆုံးကစားထားပါတယ်ကိုကိုအာနေချက်ကိုလည်းအကောင်းဆုံးပြင်ဆင်ထားပါတယ်ကိုနေတူပြီးပါပါတယ်ကျွန်တော်ကိုညီလဲပါပါတယ် တောင်ကတောင်ကကျွန်တော်အားပေးကြပါလို့အကောင်းဆုံးပြင်ဆင်ထားပါတယ်ကျွန်တော်အားပြောချင်ပါတယ်ဒီတပြင်းနေတခြားမန္တလေးတပြင်းနေရောပေါ့ကျွန်တော်အကောင်းဆုံးကျွန်တော်အကောင်းဆုံးကစားထားပါကစားပါမယ်လို့ကျွန်တော်အားပေးကြပါလို့ကိုကို